အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ကတော့ကျွန်တော်တို့ပုံမှန်တင်ဆက်ပေးနေတဲ့နောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ဖို့အချိန်ကြာရောက်လာပါပြီဆိုတော့နောက်ဆုံးရအားကစားသတင်းတွေကိုနားဆင်ကြတဲ့ဘောလုံးချစ်ပြည်သက်တွေအားလုံးကိုအထူးပဲကျေးဇူးတင်ကြောင်းအရင်ဆုံးပြောချင်ပါတယ်ဆိုတော့ဒီကနေ့ကျွန်တော်တို့နောက်ဆုံးရအားကစားသတင်းတွေမှာစိတ်ဝင်စားစရာသတင်းတစ်ပုဒ်ကတော့နမိတ်ကျော် Superstar Cristiano Ronaldo ရဲ့အကြောင်းမှာသူပြင် Juventus ကနေထွက်ပြီး PSG ကိုပြောင်းမယ်ဆိုတဲ့သတင်းတွေနဲ့အတူခိုင်မာတဲ့အခြေအနေမှာတစ်ချိန်တည်းမှာပဲသူ့ရဲ့မဟာပြိုင်ဘက်ဖြစ်တဲ့ဘာဆိုနာရဲ့ Leo Messi ရှိရာကက်တလန်ဒေသကိုပြောင်းရွှေ့ပွဲရှိတယ်ဆိုပြီး report တွေမှာဖော်ပြထားတယ်ဆိုတော့ Ronaldo က2018ခုနှစ်မှာ Real Madrid ကနေထွက်ပြီးတော့ဒီ Juventus ကိုပြောင်းလာတဲ့အချိန်မှာအောင်မြင်မှုတွေရဖို့ Champions League ဖလားရဖို့အတွက်ပြောင်းလာခဲ့ပေမဲ့မထင်မှတ်ပဲအီတလီမှာ Champions League ဖလားရဖို့အခွင့်အရေးမရခဲ့တဲ့အခြေအနေ report တော်တော်များများမှာဖော်ပြထားတာက Juventus က Ronaldo ကိုပေးရတဲ့တနည်းလောက်ခလာစာ28တန်းကိုပေးချေလိုခြင်းမရှိတော့ဘူးသူ့ကိုရောင်းထုတ်ဖို့စဉ်းစားနေတယ်ဒါပေမဲ့လောက်ခလာစာမြန်မာတဲ့ကစားမတစ်ယောက်ကိုရောင်းထုတ်ဖို့ကြတော့လေအရန်ခက်တယ်ဗျအဲ့အတွက်ကြောင့် Ronaldo ဘာကြောင့်အသင်းကနေထွက်ခွာဖို့စဉ်းစားလဲဆိုတဲ့အကြောင်းကိုဗစ်မတိုင်မီမှာရော Paris Saint-Germain လိုအသင်းမျိုးကိုပြောင်းမယ်ပါမယ်သတင်းတွေထွက်ခဲ့ပြီးတော့မှအဆင်မပြေဖြစ်ခဲ့ဘူးပေါ့အခုလောလောဆယ်မှာနောက်ဆုံးတက်ထားတဲ့သတင်းတစ်ပုဒ်ရတော့ Ronaldo ဟာ Paris Saint-Germain ကိုပြောင်းဖို့လုပ်နေသလို Barcelona အသင်းနဲ့လည်းသတင်းထွက်နေတယ် Juventus က Barcelona အသင်းကိုဝယ်မလားဆိုပြီးကန်လန်မှုတစ်ခုပြုလုပ်ခဲ့တယ်ဆိုပြီးဖော်ပြထားတယ်ဖော်ပြထားတဲ့ report ကတော့နမဲကျော် journalist Gian ပေါ့စပိန်ဘောလုံးလောကရဲ့နမဲကျော် journalist Gian ကထုတ်ဖော်ပြောကြားထားတာဆိုတော့ Cristiano Ronaldo ရဲ့အနာဂတ်ဘယ်လိုဆက်ရှိမလဲဆိုတာတော့အားလုံးစိတ်ဝင်စားစရာ Juventus မှာပဲဆက်ရှိမလား PSG ကိုပဲပြောင်းမလားဒါမှမဟုတ်ရှင် La Liga ကိုပြန်ပြီးတော့ Real Madrid တို့ Barcelona အသင်းတွေကိုပြောင်းမလားဆိုတာကစိတ်ဝင်စားစရာရှိတယ်ဗျနောက်တစ်ခုက Arsene Wenger က Barcelona အသင်းရဲ့နီးပြဖြစ်ဖို့ကန်လန်ခံခဲ့ရတယ်ဒါပေမဲ့အာဆင်ဗင်ကကိုယ်တိုင်ကသူနီးပြဘွားကအနားယူသွားတယ်ဆိုတာတဲ့အာဆင်နယ်နဲ့22နှစ်ကြာလက်တွဲပြီးတဲ့အချိန်မှာဘယ်အသင်းကိုမှကန်တယ်လို့ချင်းမရှိဘူး FIFA ရဲ့ဘောလုံးလောကတိုးတက်ရေးအတွက်အကြီးအကဲဖြစ်ဆောင်ရွက်နေတဲ့အချိန်မှာအာဆင်ဗင်ကအဲ့ဒီယာထူးကိုညှင်းဆန်လိုက်တယ်ပေါ့ဗျာ Lidan Sport ဆိုတဲ့ report မှာဖော်ပြထားတာကဘာဆိုနာကန်လန်မှုကိုအာဆင်ဗင်ကညှင်းခဲ့ပြီးတော့သူ FIFA ဥက္ကဋ္ဌယာထူးနဲ့ပုံမှန်တိုင်းပဲဆက်နေမယ်ဆိုပြီးဖော်ပြထားတယ်နောက်တစ်ခုကအာဆင်နယ်အသင်းနဲ့လီဗာပူးတို့ရဲ့ community ဒိုင်းလူပွဲကိုတော့လာမယ့် August လ29ရက်နေ့လန်ဒန်မြို့က Wembley ကွင်းကြီးမှာကျင်းပမယ်ပြည်သက်9000ကျော်ဆက်တဲ့အဲ့ကွင်းကြီးမှာတော့ဒီတစ်ချိန်မှာပြည်သက်မပါဘဲနဲ့ကွင်းပိတ်ကျင်းပမှာပါအစောပိုင်းတော့ကတော့ကျွန်တော်တို့ပြည်သက်တွေပါမယ်ဘယ်လောက်ထိ involve လုပ်မလဲဆိုပြီးတော့သတင်းတွေထွက်ခဲ့ပေမဲ့ Scotland မှာ City ဖြစ်တဲ့ပြဿနာရက်တွေနောက်La Liga ဘက်မှာရော Valencia တို့ဒီ Athletic Club Bilbao ပါဝင် Atletico Madrid စတဲ့အသင်းတွေရဲ့ COVID ကိစ္စတွေတောက်လျှောက်ဖြစ်နေတဲ့အချိန်နောက် Championship မှာလည်း Hull City ပါဝင်တော်တော်များများပြဿနာတွေဖြစ်နေတဲ့အခါမှာ Second Wave ပြန်လိုက်နေတဲ့အခါမှာအင်္ဂလန်ဘောလုံးဖွဲ့ချုပ် FA နဲ့ဒီ Premier League ကတာဝန်ရှိသူတွေ Squin Bait ကျင်းပဖို့ဆုံးဖြတ်လိုက်တယ်ဆိုတော့ August လ29ရက်နေ့ Sunday မှာ Liverpool နဲ့ Arsenal တင်တို့ရဲ့ Community Dive Blue ပွဲကျင်းပဖို့ရှိပါတယ်နောက်တစ်ခုကတော့ဟိုတနေ့ကအတ္တလန်တာနဲ့ပွဲမှာခြေစွမ်းပြခဲ့တဲ့ Champions League မန်တော့တမတ်ရတဲ့နေမာကအဲ့ဒီပွဲမှာတူးတဲ့လိန်ခောက်ချော်ပြတ်တာ16ကြိမ်ထိလုပ်ခဲ့တယ်အဲ့ဒီပွဲမှာနေမာဟာသူ့ရဲ့ one of the best performance ပြခဲ့တယ်ဂိုးမရတာကလွဲရင်တပွဲလုံးမှာသူအကောင်းဆုံးကြော်ဖက်ခဲ့တယ်တူးချင်းခြေစွမ်းပိုင်းလိန်ခောက်ကြော်ဖြတ်တာတွေအများကြီးလုပ်ခဲ့တယ်အဲ့ဒီပွဲမှာသူ16ကြိမ်လုပ်ခဲ့တယ်ဒါဟာဘာနဲ့တွားထူလဲဆိုတော့2008ခုနှစ်ကဘာဆိုနာအသင်းကLeo Messi က Manchester United နဲ့ပွဲမှာစွမ်းဆောင်ခဲ့တဲ့စွမ်းဆောင်ရည်နဲ့တပုံစံနဲ့ပဲ16ချိန်ပြုတ်လုခဲ့တယ်။နီမာကလည်း16ချိန်ပြုတ်လုခဲ့တယ်။နောက် PSG ရဲ့အသင်းဥက္ကဋ္ဌဖြစ်သူကဘာပြောလဲဆိုတော့အဲ့ဒီပွဲမှာခြေစွမ်းပြခဲ့တဲ့ Kylian Mbappe ရောနီမာရောနှစ်ယောက်လုံးကိုကလပ်သင်းကနေလုံးဝရောင်းချသွားမှာမဟုတ်ဘူးဆိုပြီးကြေညာလိုက်တယ်။ဆိုတော့ PSG ဘက်ကဒီစားမနှစ်ယောက်ကိုထိန်းနိုင်မလားဥရောပထိပ်တန်းကလပ်တွေဘာဆိုနာကနေမာ Kylian Mbappe က Real Madrid ဆိုပြီးသတင်းတွေထွက်နေပေမဲ့ PSG ဘက်ကတော့သူတို့လုံးဝမရောင်းဘူးသူတို့အသင်းမှာပဲဆက်ထားမယ်ဆိုပြီးတော့ပိုင်ရှင်ဖြစ်သူက confirm လုပ်ထားတယ်နီမာအတွက်လည်းဒီနေ့ရာသီတာချန်ပီယံလိရခဲ့ရင်သူဟာအကောင်းဆုံးဘောလုံးသမားအဆင့်တန်းမှာဆက်ရှိမယ်လက်ရှိနံပါတ်3အကောင်းဆုံးဘောလုံးသမားအဖြစ်သူမှတ်တမ်းဝင်နိုင်မယ်နောက်ကျွန်တော်ခုနကတော့ COVID-19 ကူးစက်ရောဂါတွေအကြောင်းပြောရင်းနဲ့ Athletic Club Bilbao မှာလည်း COVID ကူးစက်ခံထားရသူ6ယောက်ရှိတယ်6ယောက်ထဲမှာဘယ်သူတွေပါလဲဆိုတော့ Inakia Williams ဆိုတဲ့တိုက်စစ်မှုလည်းအပါဝင်တော်တော်များများပါတယ်ဆိုတော့ La Liga ဘက်မှာလည်းအခု second wave ရိုက်နေတယ်အထူးသဖြင့် Spain မှာ second wave ပြန်ဖြစ်နေတဲ့အချိန်မှာတော်တော်လေးပြဿနာတက်တယ်ဟိုတလောကဆိုရင် BNN ဆိုလည်းဒီတိုင်းပဲအရှေ့တောင်အာရှမှာဒီ COVID-19 ဆိုပြီးတော့ပြန်ဖွင့်ပေးလိုက်တဲ့အချိန်ကြာမှာပြန်ပြီး
ပြီးတော့ချက်ချင်း BNN ပြန်ထောင်တက်လာတာဒါအရန်သတိထားရမယ်အကြောင်းပါလာဇီယိုအသင်းကတော့အခု Real Madrid အသင်းရဲ့ဘယ်နောက်ခံလူ Regalan ပေါ့ Sevilla မှာသွားပြီးအငှားကစားနေတဲ့ Regalan ကိုယူရိုတန်း20နဲ့25တန်ကြားနဲ့ဆွေးနွေးမှုက agreement ရလို့နေပါဖြစ်ပြီး Real ဘက်က Zidane ပါဝင် Florentino Perez ကရောင်းမယ်လို့ပြောထားတဲ့အခါမှာ Zidane ကအဲ့ကစားသမားကိုမှန်တိုင်းပြောရင် Marcelo ရော Mendy ရောရှိတဲ့အခါမှာသူ့ကိုထုတ်ဖို့စဉ်းစားထားတဲ့အခါမှာ agreement ရလို့နေပါဖြစ်နေပြီမကြာမီချိန်တွေမှာကြီးညာနိုင်တော့မယ်ဆိုပြီးတော့ Italy မှာရှိတဲ့ report တော်တော်များများမှာဖော်ပြထားတယ်အဲ့ဒီသတင်းသားအမှန်ကန်ဆိုရင် Chelsea ပြည်သက်တွေခံပြင်းမှာဒီ David Beckham ရဲ့ Miami Inter ကလည်း Serie A နဲ့ဥရောပထိပ်တန်းကကစားသမားတွေအားလုံးကိုခေါ်ဖို့ကြိုးပမ်းနေတာလည်းအားလုံးသိပါတယ်ခုနောက်ဆုံးအနေနဲ့သူပထမဆုံးအချိန်ကစားသမားတယောက်ကိုသူရပါပြီအဲ့ဒါကဘယ်သူလဲဆိုတော့ဒီ Juventus ကကွင်းလေကစားသမားလည်းဖြစ်တယ်ကလပ်သင်းကိုယ်တိုင်ကထွက်ခွာခွင့်ပေးပြီးတော့စာချုပ်တစ်နှစ်ကိုဖျက်သိမ်းပြီးတော့ထွက်ခွာခွင့်ပေးထားတဲ့ Madridis ပေါ့ Madridis ကတကယ်ပြင်သစ်နဲ့ကမ္ဘာဖလားရထားတဲ့World Champion တယောက်ဖြစ်လို့စီးရီမှာလည်းတကယ်ကောင်းတဲ့ကွင်းလေကစားမှာပါဆိုတော့ David Beckham ကတော့သူနဲ့ PSG မှာလက်တွဲခဲ့မှုတဲ့ Madrid ကိုသူ့ရဲ့ Facebook ရော Instagram မှာတင်ပြီးတော့ကြီးကျူးခဲ့ပြီးတော့သူတို့အသင်းကိုရွေးချယ်ခဲ့တဲ့အတွက်အတိုင်းမသိဝမ်းသာနေတဲ့ပုံစံပြ PSG ရဲ့တိုက်စစ်မှု Edinson Cavani က Benfica အသင်းကိုပြောင်းရွှေ့ဖို့သဘောတူညီမှုရပြီးဒီချိန်ထဲမှာပဲ Benfica ဟာ Tottenham Hotspur ရဲ့နောက်ခံလူ Jan Vertonghen ကိုလည်း3နှစ်စာချုပ်နဲ့ခေါ်ဖို့သဘောတူညီမှုရဆိုတော့ဒီကနေ့ဆေးစစ်ပြီးဆိုတော့ Vertonghen ရဲ့ Cavani ရဲ့နှစ်ယောက်ကို Benfica အသင်းကခေါ်လိုက်နိုင်ပြီပေါ့ Spurs ရဲ့အဓိကနောက်ခံလူဟောင်းဖြစ်ခဲ့တဲ့ Jan Vertonghen နဲ့ Edinson Cavani ပေါ့နောက် Arsenal အသင်းကတော့အခုကျွန်တော်တို့ကြားသိနေတာတော့ Sporting Lisbon ရဲ့လူငယ်တိုက်စစ်မှု Joelson Fernandes ပေါ့တကယ် quality player ပေါ့လူငယ်ကစားသမားလေးကို Arsenal ဘက်ကအခုပေါင်18တန်းနဲ့တစ်ချိန်ပြီးတော့မှဒုတိယအကြိမ်ပေါင်29တန်းနဲ့တစ်ချိန်နှစ်ချိန်ကမ်းလန်းတယ်ဒီကစားသမားကရော်ဂျီစာချုပ်ကပေါင်တန်း40ရှိတယ်ရော်ဂျီစာချုပ်တိုင်းမပေးပဲ Arsenal ကနှစ်ချိန်လုံးကိုကမ်းလန်းတဲ့အခါမှာအခု Arsenal ကရော်ဂျီစာချုပ်ပေးပြီးခေါ်တော့မယ်ဆိုတဲ့ပုံစံမျိုးလုပ်ထားတယ်ဗျနောက်တစ်ချိန်ထဲမှာပဲအခု Juventus ကArsenal စိတ်ဝင်စားနေတဲ့ Atletico Madrid ရဲ့ကွင်းလေကစားသမား Thomas Partey ကိုခေါ်ဖို့လုပ်နေတယ် Thomas Partey ကိုသူတို့တောင်းဆိုထားတဲ့ယူရိုတန်း90ပေါင်44တန်းထက်Bernardeschi တို့တောင် Rugani တို့ဒီ Douglas Costa ဘာညာသူ့မှာရှိတဲ့ position နေတဲ့ကစားသမားတွေနဲ့ကမ်းလှမ်းခြင်းတယ်ဒီနေရာမှာ Arsenal ဘက်ကဘုတ်ဖွဲကိုရောနီးပြ Mikel Arteta ကိုယ်တိုင် push လုပ်ထားတယ် Thomas Partey ကိုငါလိုချင်တယ်ကျွန်ငါ့ကိုခေါ်ပေးပါလို့ပြောထားသလိုဒီ Arsenal ဘက်ကလည်းကြိုးပမ်းနေတယ်ခက်တာက Thomas Partey ကိုသူ့ရဲ့ပြောင်းရွှေ့ခြင်းအပြည့်မပေးခြင်းပဲနဲ့ Arsenal ကပေါင်တန်း30လောက်နဲ့ကျန်တာကိုအရေးကြပုံစံပဲဖြစ်ဖြစ် bonus ပုံစံမျိုးပေးခြင်းပုံရတယ်ဒါပေမဲ့ကစားမကိုယ်တိုင်ကလည်းလောက်ခလာစာ2သိန်းတောင်းထားတဲ့အခါမှာ Arsenal ဘက်ကနည်းနည်းလေးစဉ်းစားနေတဲ့အခြေအနေရှိတယ်ဒါလက်ရှိနေထားပေါ့နောက်တစ်ခုက Manchester United ကလည်း Jadon Sancho ကိုခေါ်ဖို့ကြိုးပမ်းနေတဲ့အချိန်မှာတကယ်လို့သူ့ကိုသာခေါ်ယူဖို့အဆင်မပြေခဲ့ရင်ကျွန်တော်ပြောလို့ပေါ့ second option နေနဲ့ Manchester United က Ousmane Dembele ပါတယ် Real Madrid ရဲ့တောင်ပံကစားမ Vinicius Junior ပေါ့ Vinicius Junior ကတကယ် quality လူငယ်ကစားမလေးပါအသက်19 20ပဲရှိသေးတယ် Sancho နဲ့မှ level ပဲရှိတယ်တကယ် quality player Real မှာလည်းပုံမှန်ကစားခွင့်ရပြီးခြေစွမ်းပြနေတဲ့ဒီကစားမလေးကို Chelsea ကဟိုတနေ့က inquiry လုပ်ထားတာတွေ့တယ်သူက Manchester United က Chelsea စိတ်ဝင်စားနေတဲ့ကစားသမားတွေကို Manchester United က Sancho ရဲ့အစားထိုးမဲ့ကစားသမားအဖြစ်ခေါ်ကျင်တယ်ဗျခု United ကကွင်းလင်ကစားသမားဖို့ပါကိုကျွန်တော်တို့သိထားတဲ့အတိုင်းစာချုပ်တိချုပ်ဆိုဖို့လုပ်နေပြီဖို့ပါက2021ခုနှစ်မှာစာချုပ်တက်တန်းကုန်ဆုံးမယ်ဒါပေမဲ့သူ့ရဲ့ agent Mino Raiola နဲ့ဖို့ပါကတော့ဗာပြောလဲဆိုတော့ဒီနေ့ရာသီ Europa League ပြိုင်ပွဲပြီးမှသူ့ကစားသမားရဲ့စာချုပ်တက်တန်းကိုဆက်ပြီးဆွေးနွေးမယ်ပေါ့ဗျာဖို့ပါကအခု29နှစ်ရှိတယ် United နဲ့အပိုတစ်နှစ်တက်တန်းတိုးလို့ရတဲ့သဘောတူညီမှုရှိတယ်ဗျာတကယ်လို့ United ကသူ့ကိုစာချုပ်တစ်သဘောတူညီမှုမရရင်တော့မှနောက်ရာသီမှာနောက်ထပ်တစ်ရာသီဆက်ရှိဖို့2022ခုနှစ်ထိရှိမဲ့တစ်နှစ်အပိုတိုးနိုင်တဲ့အခွင့်အရေးရှိတယ်ဗျာဒါကတော့ဖို့ပါရဲ့ situation ပါ Manchester City သင်းကလည်း Liverpool ခေါ်ဖို့ကြိုးပမ်းနေတဲ့ Thiago Alcantara ကိုခေါ်ခြင်းနဲ့ Thiago ကအမှန်တမ်းပြောရင်ကလပ်ကထွက်တော့မယ်ဘိုင်ယန်ကလည်းရောက်မယ်ဆိုတဲ့အချိန်မှာ Liverpool ဘက်ကဝင်မယ်နဲ့လုပ်ရင်းနဲ့မဝင်နိုင်ဘူးဖြစ်နေတာဆိုတော့အခု Man City ကိုယ်တိုင်ကဝင်ပါလာပြီးတော့ Pep Guardiola ကသူနဲ့လက်တွဲခဲ့မှုတယ်သူကိုယ်တိုင် Barcelona ကနေရအောင်ခေါ်ခဲ့တဲ့ Thiago ကိုသူပြန်ခေါ်ခြင်းတဲ့ပုံစံရတယ်သူတို့အနေနဲ့ကွင်းလေဖန်တီးရှင်တယောက်လောက်ကိုသူတို့လိုတဲ့အခါမှာ Thiago Alcantara ကို28တန်းပေါ်ပေါင်အားဖြင့်ယူရိုဆိုရင်တန်း30လောက်ပေးပေါ့လီဗာပူးဘက်ကတော့သူကလီဗာပူးကိုပြောင်းချင်ပေမဲ့တကယ်လို့များလီဗာပူးဘက်ကဒါကမ်းလှမ်းမှုမရှိခဲ့ဘူးဆိုရင်တော့ Manchester City ကိုပြောင်းသွားပွဲရှိတယ်လီဗာပူးကအခုလောလောဆယ်မှာကစားသမားတယောက်အနေနဲ့သူက Watford ရဲ့တောင်ပံကစားသမား Myla Sarr ပေါ့ Myla Sarr ကအမှန်တမ်းပြောရင်တကယ် quality လူငယ်ကစားသမားလေးပြအသက်က22နှစ်ပဲရှိတယ် Senegal ကစားသမားလေးဒီကစားသမားကိုအစောပိုင်းတော့ကတော့ Arsenal တို့ဘာလို့လိုက်နေပေမဲ့အခုသူ့ကိုထက်တဲ့ဝင်လိုက်တာကလီဗာပူးတသင်းပဲရှိတယ်ခက်တာက Watford ကသူတို့ခေါ်ထားတော့ကပေါင်တန်း30ကိုတန်း40လောက်မှရမယ်လီဗာပူးအနေနဲ့လည်းဘလို့ option နဲ့ခေါ်မလဲလီဗာပူးဘက်ကအခုလောဆယ်မှာ Harry Wilson အပါဝင်ကစားသမား2ယောက်ကိုသူတို့မရောင်းတော့ဘူးလို့ဆိုပေမဲ့ Divo Origi နဲ့
ဒီယာနန်ရှက်ခီရီတို့ကိုထုတ်ကောင်းထုတ်နိုင်တယ်တကယ်လို့သူ့ကိုထုတ်ရင်တော့မိုင်လာဆာကိုသူတို့ခေါ်ကောင်းခေါင်းနိုင်တယ်နောက် Tottenham Hotspur ကအခုကျွန်တော်တို့သိထားတာပါ Oliver Skip နဲ့ Jamie Borden ဆိုတဲ့ကစားသမား2ယောက်ကိုအငှားချတော့မယ် Pierre Emile White ရဲ့ရောက်လာတဲ့အခါမှာပုံမှန်ကစားခွင့်လုံးဝမရနိုင်တဲ့အကြောင်း Spa ကအဲ့လူငယ်ကစားသမား2ယောက်ပေါ့ဗျာ Skip နဲ့ Borden ဆိုတဲ့ကစားသမား2ယောက်ကိုသူတို့အငှားချမယ်ဆိုတော့ Spa ဘက်က Mourinho ကအခုကစားသမားတစ်တွေကိုခေါ်မယ်9ယောက်ခေါ်ပေးပါလို့တော့တောင်းဆိုမှုရှိတယ်ဗျ Tottenham Hotspur ရဲ့လက်ရှိ Superstar ဖြစ်နေတဲ့ဆုံယောင်မင်းပေါ့ဆုံယောင်မင်းကပြီးခဲ့နှစ်ကတနစ်တာရဲ့အကောင်းဆုံး Premier League သွင်းဂိုးစုကိုရရှိခဲ့ပါတယ် Goal of the Season လို့ခေါ်တဲ့သွင်းဂိုးစုပေါ့ကျွန်တော်မှတ်မိလားဘန်လီနဲ့ပွဲမှာတကူတော့နောက်တန်းကနေဆွဲပြီးတော့အားလုံးကိုလိန်ခောက်ပြီးသွင်းသွားတဲ့ဂိုးဟာဒီနေ့2019-2020 England Premier League ရဲ့တနစ်တာအကောင်းဆုံးသွင်းဂိုးစုပါတကယ်ကို quality ရှိတဲ့ဂိုးပါဆိုတော့ Som အတွက်လည်းလမ်းမတစ်ခုကိုတိစောက်နိုင်ခဲ့တယ်လို့သူ့အတွက်လည်း individual performance တစ်ခုပြသခဲ့တဲ့အခြေစွမ်းပါဘာပဲဖြစ်ဖြစ် Som ဟာတကယ် quality player ပါအာရှသားတွေအတွက်ဂုဏ်ယူစရာကျွန်တော် Arsenal အားပေးပေမဲ့လည်းအာရှသားဖြစ်တဲ့အကြောင်း Som ကိုကျွန်တော်ကြိုက်တယ်ဗျဘာကြောင့်လဲသူဟာအာရှဂုဏ်ဆောင်တယ်လို့တကယ်လေးကောင်းတယ်ဗျနောက်တစ်ခုကတော့ Atletico Madrid ရဲ့ကိုသမား Jan Oblak ကကလပ်တင်းကနေထွက်ခွာဖို့စဉ်းစားနေတယ်ဆိုတဲ့အကြောင်းပါဆိုတော့ Atletico Madrid က Jan Oblak ကိုယူရို136တန်းရှိတဲ့ရော်ဂျီစာချုပ်ပေါ်ပေါင်အားဖြင့်109တန်းတန်ကြီးရှိတဲ့ရော်ဂျီစာချုပ်ချုပ်ထားတယ်ဒီနေရာမှာ Atletico Madrid ကတချို့ report တွေမှာတော့ဂိုးသမားအသစ်ရှာဖွေနေတယ်လို့ပြောထားပေမဲ့တချို့ report တွေမှာတော့မသေးကြဘူးဒါပေမဲ့ Marca နဲ့ Mando Deportivo သတင်းစာနှစ်ခုမှာတော့သူတို့က Tico ကဂိုးသမားတစ်ယောက်ရှာနေတယ် Jan Oblak ကိုတိုင်သူ့ရဲ့အနာဂတ်ကိုစဉ်းစားနေတယ်ဆိုပြီးဆွေးထားတယ်ဒီနေရာမှာ Chelsea ဘက်ကလိုက်နေတယ်ဗျာ Chelsea ကဂိုးသမား Kepa Arrizabalaga နဲ့ Oblak ကိုလဲကျင်တယ်နောက်ထပ်ပြောင်းရွှေ့ကြီးပေါင်တန်း60လောက်ပေးကျင်တယ်ပေါ့ဗျာဒါပေမဲ့ခတ်တာကဒီကိုက Oblak ကိုရောင်းမယ်ဆိုရင်တော့မှရော်ဂျီစာချုပ်တိုင်းပဲရောက်မှာ Chelsea ဘက်ကကန်လန်းထားတဲ့ Kepa Arrizabalaga plus တန်း90တန်း60ဆိုတော့မလိုချင်ဘူးဘာကြောင့်လဲဆိုတော့ Kepa ကိုသူတို့ကတန်း20လောက်တတ်မှတ်တာဗျာတကယ်လို့ Kepa Arrizabalaga ကိုသာယူမယ်ဆိုရင် Atletico Madrid ကပေါင်တန်း90လောက်တောင်းအောင်ပါဘာကြောင့်လဲဆိုတော့ Oblak က109တန်းသူတို့ရော်ဂျီစာချုပ်ချုပ်ထားတာပါနောက် Britain ရဲ့နာမည်ကျော်လည်းဖြစ်တဲ့ BBC ရဲ့အားကစားသတင်းတောက်လည်းဖြစ်တဲ့ transfer အကြောင်းတွေဆိုအရန်တိကျစိတ်ချရတဲ့ David Ornstein ကဘာပြောလဲဆိုတော့ West Ham ရဲ့ကွင်းလယ်စားမ Duncan Rice ကို Chelsea ဘက်ကကန်လန့်ခဲ့တာမှန်ကန်တယ်ဆိုပြီးထုတ်ဖော်ပြောချထားတယ်Chelsea ဘက်ကကန်လန့်မှုကပေါင်တန်း90နဲ့ကန်လန့်တာကို West Ham ကပယ်ချထားတယ် West Ham ဘက်ကရောင်းချင်တယ် Chelsea ကကန်လန့်မှုကိုချက်ချင်းငင်းလိုက်တယ်အဓိကကသူတို့ကပေါင်60နဲ့တန်း80ကြားလိုချင်တယ်ပေါင်တန်း60ဆိုရင်တော့ဗျာအပူစုကြီးပါညာထပ်တောင်းမှာပေါ့တန်း80ဆိုရင်တော့ဒီတိုင်းထွက်ပေးမယ်ပုံစံမျိုးဗျာဒါလက်ရှိနေထားရ West Ham ဘက်ကလိုချင်တဲ့ကြေးကို Chelsea ဘက်ကတော့ပေါင်တန်း90နဲ့ကန်လန့်တဲ့စာကို David Ornstein ကိုယ်တိုင် confirm လုပ်ထားတာနောက်တစ်ခုကတော့ Jack Grealish ပေါ့ Aston Villa ကနေထွက်ပြီးတော့အသင်းပြောင်းမယ်ဆိုပြီးပြောထားပေမဲ့ Villa အသင်းရဲ့တာဝန်ရှိသူနဲ့ Jack Grealish ကဆွေးနွေးမှုတစ်ခုလုပ်ခဲ့တယ်သူအဓိကသူနွေရာသီမှာကလပ်သင်းကထွက်ခွာဖို့နဲ့အသင်းကြီးတစ်သင်းကိုပြောင်းခွင့်ရဖို့ Grealish က Aston Villa ပိုင်ရှင်ကိုတောင်းဆိုထားတယ်ကျွန်တော်ကိုခေါ်ယူမဲ့အသင်းတွေရှိရင်ရောင်းချပေးပါဆိုပြီးတောင်းဆိုထားတယ်ဆိုတော့သူ့ကိုလိုချင်တဲ့အထက်မှာ Manchester United တို့အစောပိုင်းက Man City တို့ Arsenal တို့ဒီလိုအသင်းတွေသတင်းထွက်ခဲ့ပေမဲ့ဘယ်အသင်းကိုရောက်သွားမလဲဆိုတာတော့စိတ်ဝင်စားစရာစောင့်ကြည့်ရမှာပါဆိုတော့ Juventus ရဲ့ Revolution Real Madrid ဒီတစ်ဘက်က Barcelona နဲ့ Cristiano Ronaldo ရဲ့အစိတ်ဝင်စားစရာအကြောင်းတွေကလည်းပြည်သက်တွေခေါင်းထဲကိုရောက်နေပါသည်ဆိုတော့ကျွန်တော်တို့ရဲ့အစီအစဉ်ကိုကြည့်ရှုအားပေးကြတဲ့ဘောလုံးချစ်ပြည်သက်တွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ကွန်မန့်မှာလည်းဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့ပြောရင်းနဲ့ဒီကနေ့ရဲ့ကျွန်တော်တို့ရဲ့အစီအစဉ်ကိုဒီပါပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်တယ်နော်